တူဆန်နဲ့မိတ်ကပ်လိန်ခဲ့တဲ့မိန်းကလေးတယောက်ကြောင့်ကိုတင်းတို့ကြည့်ပြီးပြီလားသူနာမည်ကတော့အလီနာပါသူကဒီတိုင်းမိတ်ကပ်လိန်ရတာကိုညှင်းငွေ့နေပြီးသူမရဲ့ပြင်ဆင်ချိန်ကိုတက်တာစီမဲ့ဖြက်လန်တစ်ခုကိုရှောက်ခွေခဲ့ပါတယ်တနေ့မှာတော့သူမရဲ့ခေါင်းထဲကိုထူဆန်တဲ့အကြံတစ်ခုရောက်လာပါတော့တယ်ဒါကတော့တက်တူဆက်ကိုတုံးပြီးသူမရဲ့မျက်နှာပေါ်မှာအမြဲတမ်းမိတ်ကပ်ရှိနေဖို့တက်တူမိတ်ကပ်ရေးထိုးဖို့ပါပဲအလီနာဟာတက်တူဆက်တစ်လုံးကို online ကနေမှယူလိုက်ပါတယ်ပစ္စည်းလည်းရောက်ရောမစောင့်နိုင်တော့ပဲဆက်ကိုဖွင့်ပြီးသူမရဲ့မျက်နှာပေါ်မှာမိတ်ကပ်စတင်ရေးထိုးပါတော့တယ်သူမဟာနိုင်ပေါင်းများစွာကိုအာရုံစိုက်ပြီးလှုပ်ဆောင်ခဲ့ပါတယ်အားလုံးပြီးသွားတဲ့အခါမှာတော့ရလက်ကမြုံနိုင်စရာကောင်းလာအောင်ပြည့်စုံနေခဲ့ပါတယ်မိတ်ကပ်ကအဖြစ်ပြောစရာမရှိအောင်လာပနေတဲ့အတွက်အလီနာဟာသူ့ရဲ့လက်ရာကိုကြည့်ပြီးအတိုင်းမသိပြောရှင်နေခဲ့တာပါဒီဖြစ်ပျက်ဟာတကယ်ပဲဖြစ်ပျက်ခဲ့တာဖြစ်ပြီးတက်တူမရှင်မိတ်ကပ်လို့အင်တာနက်ပေါ်မှာရှာကြည့်ရင်တွေ့နိုင်ပါတယ်နောက်တစ်နေ့မှာတော့အလီနာဟာသူမရဲ့အလားအသစ်ကိုဝင့်ကြွားစွာနဲ့အကြောင်းကိုသွားခဲ့ပါတယ်အတန်းဖော်တွေအားလုံးအံ့ဩမြင့်တက်တာကြပြီးမိန်းကလေးတွေကလည်းဒီလိုလှပအောင်ဘယ်လိုလုပ်ခဲ့တာလဲဆိုတာကိုဝိုင်းမေးကြပါတော့တယ်အလီနာကတော့ပြုံးနေရုံကလွဲပြီးသူမရဲ့လိုအပ်ချက်ကိုဘယ်သူ့မှပြောပြခဲ့ပါဘူးဒါပေမဲ့သူမရဲ့ပျော်ရွှင်မှုတွေကချက်ချင်းမခံခဲ့ပါဘူးမကြခင်မှာပဲသူမရဲ့အရေးပြားတွေဟာရောင်ရမ်းလာပြီးနေရမ်းလာပါတော့တယ်ကြောင်ဝင်နေစစ်စစ်ကြည့်တဲ့အခါမှာတော့တက်တူဆက်ကိုစနစ်တကျပို့ထထားခြင်းမရှိတဲ့အတွက်ကြောင့်အပြင်းထန်တဲ့အရေးပြားရောင်ရမ်းမှုနဲ့ဓာတ်မတည့်တဲ့ဝေဒနာတွေကိုခံစားခဲ့ရတာဖြစ်ပါတယ်နောက်ဆုံးမှာတော့အလီနာဟာသူမရဲ့မျက်နှာပေါ်ကမိတ်ကပ်တွေကိုလေစာနဲ့ပြန်ဖြတ်ဖို့ကုသမှုတွေအချိန်ချင်းခံယူခဲ့ရပါတယ်ဒီတင်ငန်းစာကိုရသွားပြီးနောက်မှာတော့အလီနာဟာမိတ်ကပ်လိန်နာကိုလုံးဝရက်တက်လိုက်တယ်လို့အဲ့ဒီလိုအနေနဲ့များတဲ့အလုပ်မျိုးကိုလည်းဘယ်တော့မှထပ်မလုပ်တော့ပါဘူး